နေကြီးလို့ပေးတာတော့ဒီဇန်ညုံးနဲ့ဒရိုက်တာလို့ပေးတာပေါ့နော်ဒါပေမဲ့ကောင်းပါတယ်ဟိုဖိုက်တာရဲ့နာမည်ရဲ့နုနုကြီးဖြစ်နေတာပေါ့နော်ဟုတ်ပြီးတော့ဒီဟိုကိုတို့ဒီရုပ်ရှင်မှာဆိုရင်လူစိုးဆိုရင်ကြမ်းရမယ်ဒီအဲ့လိုရုပ်ကြမ်းကြမ်းကြီးဖြစ်ရမယ်လို့ပါလို့အဲ့လိုမျိုးကြီးဟာကြီးကိုမလို့ချင်ဘူးအဲ့တော့ဒီပုံအခုကိုတို့လုပ်နေတဲ့ပုံစံမျိုးလေးပေါ့နော်အဲလူစိုးမှန်တယ်ဒါပေမဲ့ဒီလိုပုံစံမျိုးရှိတယ်ဆိုတာလည်းပြကျင်တာပေါ့ပြိတ္တရအဲ့လိုမျိုးပြောတော့ကွာကျင်းတယ်ကျင်းတယ်ဆိုတော့ဟိုအခုသူရှိရလေတချို့ပြောတာဗာလေလူစိုးကလဲတဲ့လူစိုးကောင်းဆောင်ရတယ်ရုပ်နဲ့မှမလိုက်တဲ့နုဖတ်နေရပဲလို့ပါတော့ဟုတ်ကျင်းတော့ပါတယ်အဲ့လိုပုံစံမျိုးလဲဖြစ်စေချင်တာလေဟုတ်ခက်ခဲတဲ့ဘိုင်းတွေရှိပါတယ်အခုပြိတ္တမကြည့်ရသေးတဲ့အပိုင်းတွေအပိုင်းမကြည့်ရသေးတဲ့အပိုင်းတွေရှိတယ်အဲ့ဒီအပိုင်းတွေမှာဟိုအခုလောက်ခက်ခက်ခဲခဲလှုပ်ထားရတာလေးရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒါအခုကြိုပြီးပြောပြလို့မရလို့ဇက်ကွက်ပေါ်ရမှာဆိုလို့မပြောပြတော့အဲမော်ဘလင်မှာအခုရိုက်ပြီးွားပြီးရိုက်ထားတာမှာမော်ဘလင်မှာအကွာပရမတကြီးသားအဲတကြီးသားဘဝနေပြီးတော့ကိုဖေတကြီးသေးသွားတော့ကိုတကြီးဖြစ်သွားတယ်တကြီးဖြစ်ပြီးတော့ဒီရွာရဲ့ကောင်းရွာကောင်းမှုအတွက်ကိုဟိုအသက်ငယ်ငယ်ရွယ်ရွယ်နဲ့လှုပ်ရတာပေါ့နော်အဲအဲ့ပုံစံမျိုးလေးရိုက်ထားတယ်အဲ့အိုက်တမ်မှလည်းအကိုအရန်ကိုခက်ခက်ခဲခဲလှုပ်ထားတဲ့ item ပါတယ်အဲအကြိုင်ကြည့်ကြည့်ပါလို့ဟုတ်ဟိုဒီ character လေးကြားတဲ့အချိန်မှာအကိုလှုပ်ချင်တဲ့ character မျိုးလည်းဖြစ်တယ်ပြီးတော့နောက်တစ်ခုကဒီ character မျိုးကဟိုအများသောအားဖြင့်ဟိုဟာမှာရှိတယ်ကိုရီးယားကားတွေမှာလည်းရှိတယ်လေအဲ့တော့အကိုကိုရီးယားကားတကားကြီးဖြစ်တယ်ကြီးဖြစ်ပြီးတော့အဲ့ထဲကနေမှဟို item ဟိုတချို့နဲ့အကိုရှိမှရှိရဲ့အမှုချင်းနဲ့ပေါင်းလိုက်တယ်ပေါင်းပြီးတော့ item ဟို character တစ်ခုကိုအကိုဖန်တီးလိုက်တာပေါ့နော်ဟုတ်ဟုတ်ဝေဖန်မှုအများကြီးအကုန်လုံးလက်ခံပါတယ်လို့ဟိုခုနကပြောသလိုမျိုးဟိုရုံနဲ့မလိုက်ဘူးဟိုနှုတ်နေတယ်လို့ဘာလို့ပြောတာလဲအဲကြားရတယ်ပေါ့နော်အဲ့ဒီပုံမှာလည်းကျင်းနေပါတယ်ဘာလို့လဲဆိုတော့ဟိုအဲ့ပုံစံဖြစ်အောင်လေအကိုတို့ကလှုပ်ထားတာလေဒီစမက်ကြကြဝစ်ပြီးတော့ဟိုနှုတ်နှုတ်ရွရွလေးပုံစံမျိုးလှုပ်ပြီးတော့မှအဲမထင်မှတ်အောင်ကျန်းတယ်ပေါ့နော်အဲ့အဲ့ပုံစံမျိုးလေးဖြစ်အောင်လှုပ်ထားတဲ့အတွက်အဲကျင်းနေပါတယ်လို့အခုပရိသတ်ပြောတဲ့ဟာပုံမှာလည်းတကယ်ကျင်းနေတယ်လို့ဟုတ်အကိုကလေအဲ့လိုcharacter လေးကွဲထွက်နေတာကိုအရင်လောက်ချင်တယ်အထူးခြားတဲ့ character ပေါ့နော်အဟိုးရင်တော့ဆိုလဲ GA character မျိုးကိုလောက်ခဲ့တယ်အခုလက်ဒီဝင်ကမာရှင်းတဲ့ character မျိုးပေါ့နောက်ကိုလည်းအဲ့လိုပရိသတ်ကို character အကွဲတစ်ခုနဲ့ဟိုလှုပ်ပြကြည့်ချင်သေးတယ်လှုပ်ပြချင်တယ်ပေါ့နော်အဲ့တော့နောက်ထပ်ဇလန်တွဲတွေမှာလည်းအဲ့လို character အကွဲတွေနဲ့ပဲအခုပရိသတ်ကိုအကျိုးသားပြီးတော့ချပြမယ်လို့ဟုတ်